ဆက်လက်ပြီးတေးဆိုပြိုင်ပွဲဝင် Anonymousယခုမြင်တွေ့နေရတဲ့ပြိုင်ပွဲဝင်နှစ်ဦးတည်းကမှာဒီဆိုပြိုင်ပွဲဝင်ဖွဲကတော့ညီမလေးဆိုတဲ့တချင်းနဲ့ Grand Final Level မှာရှင်ပြိုင်ခဲ့ပါတယ်အဲ့ဒီတချင်းကိုတော့ဒီရေးပြိုင်ပွဲဝင်အားဖုံကရေးသားထားပေးရဖြစ်ပါတယ်ဒီဆိုပြိုင်ပွဲဝင် Anonymous ကတော့ဒီရေးပြိုင်ပွဲဝင်ပုံကြီးနဲ့အတူတက်ရှိဖျားတဆူဆိုတဲ့တချင်းနဲ့ Semi Final Level ကိုရှင်ပြိုင်ခဲ့တာဖြစ်ပါတယ်ခင်ဗျာယခုမြင်တွေ့နေရတဲ့ပြိုင်ပွဲဝင်နှစ်ဦးအနက်ဘယ်ပြိုင်ပွဲဝင်က Grand Final Level ကိုတက်လန်းသွားမလဲဆိုတာကြေညာပေးမှာဖြစ်ပါတယ်ခင်ဗျာGrand Final ကိုတက်လန်းသွားတဲ့တေးဆူပြိုင်ပွဲဝင်ကတော့ဘွဲဖြစ်ပါတယ်ခင်ဗျာယခုစင်ပြထက်မှာကြန့်ရှိနေတဲ့တေးဆူပြိုင်ပွဲဝင် Anonymous ရဲ့ထပ်ပေါ်လာတဲ့ရလက်ကိုလည်းကြေညာပေးပါမယ်ခင်ဗျာတေးဆိုပြိုင်ပွဲဝင် Anonymous ရဲ့ထပ်ပေါ်လာတဲ့ result ကိုကျွန်တော်ကြေညာပါတော့မယ်ဒီလေနော်နီမတ်စိတ်မကောင်းပါဘူးပင်ပန်းစွာနဲ့ Grand Final ကိုထပ်ပြိုင်ရမှာဖြစ်ပါတယ်ခင်ဗျာတကယ်ကိုမှရှင်ခုံစိတ်လှုပ်ရှားစရာကောင်းတဲ့ခိုင်ချမ်းဖြစ်ပါတယ်နောက်ထပ်ပြိုင်ပွဲဝင်များကိုလည်းသူတို့ရဲ့ထွက်ပေါ်လာတဲ့ရလဒ်များကိုကြေညာပေးဖို့ဖိတ်ခေါ်มาဖြစ်ပါတယ်ဒေဆိုပြိုင်ပွဲဝင်ညံလင်းထက်ဒေဆိုပြိုင်ပွဲဝင်ပလဲဖြူစင်ဖွဲဒေဆိုပြိုင်ပွဲဝင်နှီးဝေဝေဝင်၃စလုံးကျွန်တော်ရေးပြနေအောင်စင်ခဲ့ပေးပါ result တွေမချေညာခင်မှာ semi final level ထိတလန်းလာနိုင်တဲ့ပြိုင်ပွဲဝင်၃စလုံးကိုဂုဏ်ယူပါတယ် congratulations ပါအခုမြင်တွေ့နေရတဲ့ပြိုင်ပွဲဝင်၃နဲ့ဒေးဆိုပြိုင်ပွဲဝင်ညံလင်းထက်ကတော့ဒေးရေးပြိုင်ပွဲဝင်ထဲဝါရေးသားထားတဲ့ Oldies Rock and Roll ရဲ့တချင်းလေးနဲ့ရှင်ပြိုင်ခဲ့တာဖြစ်ပါတယ်။ဒေးဆိုပြိုင်ပွဲဝင်ပလဲဖြူစင်ဖွေးကတော့ဒေးရေးပြိုင်ပွဲဝင်ပင်လယ်အေးရေးသားထားတဲ့အိမ်မက်ခရီးသွားဆိုတဲ့တချင်းနဲ့ရှင်ပြိုင်ခဲ့တာဖြစ်ပြီးဒေးဆိုပြိုင်ပွဲဝင်နှင်းဝေဝေဝင်ကတော့ဒေးရေးကိုလင်းမင်းကင်းရေးသားထားတဲ့အမှုပညာရင်းနှစ်ပန်းဆိုတဲ့တချင်းလေးနဲ့ရှင်ပြိုင်ခဲ့တဲ့ဖြစ်ပါတယ်ခင်ဗျာ။ယခုမြင်တွေ့နေရတဲ့ပြိုင်ပွဲဝင်၃ဦးရဲ့ထွက်ပေါ်လာတဲ့ရလဒ်များကိုကြေညာပေးတော့မှာဖြစ်ပါတယ်ဒီ၃ဦးတွေကပြိုင်ပွဲဝင်မြမငယ်နှင်းဝေဝေဝင် Grand Final Level ကိုတက်လန်းသွားမလားနောက်ထပ်ပြိုင်ပွဲဝင်တူဖြစ်တဲ့ပလဲဖြူစင်ဖွေးပဲ Grand Final Level ကိုတက်လန်းသွားပြညာပေးပါမယ်ဒေးဆိုပြိုင်ပွဲဝင်ညံလင်းထက်
congratulations ပါ grand final ကိုတက်လက်သွားပါတယ်ခင်ဗျာယခုဆိုရင်တော့ semi final level ကိုတက်လန်းလာတဲ့ဒင်းစုပြိုင်ပွဲဝင်နေတဲ့က grand final level ကိုတက်လန်းခွင့်ရဖို့အတွက်ပြိုင်ပွဲဝင်တဦးသာလင်းချက်ပါတယ်ဒါကြောင့်ယခုမြင်တွေ့နေရတဲ့ပြိုင်ပွဲဝင်နှစ်ဦးတည်းကဘယ်ပြိုင်ပွဲဝင်က grand final ကိုတက်လန်းပြီးတော့ဘယ်ပြိုင်ပွဲဝင်က semi final level မှာကြံ့ခဲ့မလဲဆိုတာရှင်းခုံစိတ်လို့ရှာကြကောင်းပါတယ်ခင်ဗျာโอเคဒေးဆိုပြိုင်ပွဲဝင်ညီမလေးနင်းဝေဝေဝင်မလေးစိတ်လို့ရှာနေလားဒါကကျွန်တော်တို့ပြိုင်ပွဲရဲ့အငယ်ဆုံးပြိုင်ပွဲဝင်လေးဖြစ်ပါတယ်ညီမလေးပလေးဖြစ်စင်ဖွေးညီမလေးရောစိတ်လို့ရှာနေပြီလားပြိတမအားလုံးမြင်တွေ့ရတဲ့အချိန်မှာကျွန်တော်တို့ရဲ့ပြိုင်ပွဲဝင်နေတကယ်အရန်ကုန်မှအေးတိုင်းအားတိုင်းနဲ့ကြိုးစားပြီးတော့သူတို့ရဲ့ရလက်အပေါ်မှာချက်ပေါ်လာမယ့်အဖြေကိုတကယ်ကိုမှရင်ခုန်စိတ်လှုပ်ရှားနေတာကိုမြင်တွေ့ရတာဖြစ်ပါတယ်။ Okay. Grand Final Level ကိုတက်လန်းသွားတဲ့ဒေးဆိုရိုင်ပွဲဝင်ကတော့ဖြူစင်ဖွဲ့ဖြစ်ပါရယ်ခင်ဗျာ Okay ညီမလေးညီမဝေဝင်းစိတ်မကောင်းပါဘူးဟုတ်ကဲ့ပါယခုဆိုရင်တော့ဆိုကိုပိုင်တန်စင်တေးတေးဆိုဒေသချင်းပြိုင်ပွဲကြီးရဲ့ semi final together week ရှင်ပြိုင်မှုမှာ grand final ကိုတက်လန်းသွားတဲ့တေးရေးပြိုင်ပွဲဝင်တွေတေးဆိုပြိုင်ပွဲဝင်တွေထွက်ပေါ်လာတယ်လို့ semi final level မှာပဲကြံ့ရစ်ခဲ့တဲ့တေးရေးနဲ့တေးဆိုပြိုင်ပွဲဝင်များလည်းရှိခဲ့ပါတယ်โอเคပါပြိုင်ပွဲဆိုတဲ့အချိန်မှာဒါကျွန်တော်တို့ကဝင်းနာကိုရွေးချယ်ရမှာဖြစ်တဲ့အတွက်ဒီလိုအဆင့်ဆင့်ချက်တန်းရှင်ပြန်ရတာဖြစ်ပါတယ်။ဒါကြောင့် Grand Final Level ထိရောက်အောင်အကောင်းဆုံးစ조사ရှင်ပြိုင်ပြီးတော့ကျွန်တော်တို့ရဲ့ဆိုကိုပိုင်တန်စင်တေးရေးတေးဆိုတေးတချင်းပြိုင်ပွဲကြီးကနေပြီးတော့ကျွန်တော်ချစ်ခင်ရတဲ့ဒိုင်လူချင်းမင်းတွေ Okay Coach တွေ Music Director တွေ Music Band တွေတိုင်ပွဲဝင်တွေညီကောင်မောင်မတွေအားလုံးကိုနှုတ်ဆက်ပြီးတော့ပြန်သွားရမယ်။ပြိုင်ပွဲဝင်များရဲ့အမတ်တရနှုတ်ဆက်စကားလေးပြောကြမယ်အစီအစဉ်ဖြစ်ပါတယ်ခင်ဗျာ။စင်မကောင်းစွာနဲ့ပဲ semi final level ကနေပြီးတော့နောက်ဆက်ထွက်ခွာခဲ့ရတယ်။ပြိုင်ပွဲဝင်များထဲမှာတူးချင်းစီသူတို့ရဲ့ဒီပြိုင်ပွဲအတွင်းမှာရရှိခဲ့တဲ့အတွေ့အကြုံတွေအမှတ်တရစကားတွေကိုပြောကြမှာဖြစ်ပါတယ်ခင်ဗျာ။မင်္ဂလာပါဆရာတို့အားလုံးမင်္ဂလာပါခင်ဗျာ။ဟုတ်။ဟိုပြိုင်နဲ့တောက်လျှောက်ပါဗောနော်။ဟိုဟာဆရာကြီးဟိုဟာဆရာမောင်မောင်တို့ရောဆရာဆက်တော်ရောကျေးဇူးတင်ပါတယ်အများကြီးဒါတို့ထိုင်မိခဲ့ရပါမလားအစုံနဲ့ပတ်သက်ပြီးကျေးဇူးပါဟုတ်ကဲ့အခုခဲဖြတ်ပေးခဲ့တဲ့ဒိုင်လိုကြီးတွေအားလုံးလည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်အဒီအခုအကုန်လုံးကလည်းကိုညီကောင်မောင်နှမလေးဖြစ်နေပြီလေသူတို့နောက်ဆင့်တက်သွားတော့ပြော့ပါတယ်အဲနောက်တစ်ဆင့်မှလာအပေးပါပါသူတို့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ခင်ဗျာဆောင်းမင်္ဂလာပါဆရာဆောင်းတော့ရအောင်လို့လေးစားပြီးသားပါဆရာဆောင်နဲ့ဆရာမောင်တို့လည်းကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ပုံပေါ်အများကြီးလုပ်ပေးကြလို့လည်းတကယ်ကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်လိုက်တဲ့လူတွေအားလုံးကျေးဇူးတင်ပါတယ်အဓိကမနေနဲ့ကိုတန်းနဲ့မပုတ်တို့လည်းအကုန်လုံးကျေးဇူးတင်ပါတယ်ဆရာတို့အားလုံးပဲမင်္ဂလာရှင်ဆရာတို့လည်းတလူချင်းမင်းများကိုလည်းကျေးဇူးတင်ပါတယ်ပြီးတော့သမီးတို့တရားတင်ကြပေးခဲ့တဲ့ဆရာစီနဲ့ဆရာမောင်လုံးလည်းကျေးဇူးတင်ပါတယ်ပြီးတော့ကုသဲရဲ့မင်းရဲ့ပပုတ်တို့လည်းကျေးဇူးအထူးတင်ရှိပါတယ်ပြီးတော့ဒီ Skynet ကဖွဲ့သားတွေကိုလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်ထိုက်သူအားလုံးကိုကျေးဇူးတင်ပါတယ်ရှင်ဟုတ်လားမင်္ဂလာပါခင်ဗျကျွန်တော်ကတော့ကျေးဇူးတင်တာတိတ်မပြောတာတော့မပြောတော့ပါဟောဒီပွဲစီစဉ်ပေးတဲ့သူအားလုံးကျေးဇူးတင်ပါဆရာတွေလည်းကျေးဇူးတင်ကျွန်တော်တို့ဒီလိုပြိုင်ပွဲလေးဝင်ပြိုင်ရတာဟောကျွန်တော်တို့ဟို
လို့ပြောရမယ်တွေ့ကြုံတစ်ခုရပါတယ်ဟုတ်ကျေးဇူးတင်ပါတယ်မြတ်မင်္ဂလာပါခင်ဗျာအာဆရာလျော်နာမောင်ပါပေါ့နော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်သင်းတွေကိုအများကြီးပုံပေါ်အောင်လုပ်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တိကက်ပေးတဲ့ Hyperband လည်းကျေးဇူးတင်ပါတယ်ဂျက်ဂျက်စီလည်းကျေးဇူးတင်ပါတယ် Just Step J Crew တွေအကောင်လုံးအားလုံးကျေးဇူးတင်တယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာတင်ရတော့ပေါ့ထွက်ရတယ်ဆိုမဲ့လဲကျေးဇူးတင်တယ်လို့ပြောမယ်လို့ရလည်းအများကြီးတရားကင်မရာမန်တွေရောကျွန်တော်တွင်ကြည့်တဲ့လူရောဒါရီရောအုတ်ကံကျွန်တော်ကိုပြန်ခွဲလာပြန်နေအောင်ကူညီပေးတဲ့ညီကောင်တို့မှတက်နေကျွန်တော်ဒုက္ခပေးနေကြလူတွေအများကြီးရှိတယ်သူတို့ဆက်ဒုက္ခမပေးနိုင်တော့ပါဘူးလို့အားလေးတော့အားလေးတောင်းပန်လဲပြီးတော့ကျွန်တော်လှုပ်ချင်တာလှုပ်လိုက်ရတယ်ကျွန်တော်ညီကောင်နဲ့ကျွန်တော်တခြင်းအတူတူပူပေါင်းပြီးပါတဲ့တခြင်းလို့ကျွန်တော်ရှိတာပေါ့တခြင်းတွေတော့ဒါပေမဲ့ကျွန်တော်အဲ့ဒါလှုပ်ချင်တာအဲ့ဒါလှုပ်ခဲ့ရတဲ့အတွက်အားလုံးကျေးဇူးတင်တယ်ကျွန်တော်ကျေးဇူးတင်ရမယ့်လူတွေအများများလုံးလို့နိုင်မပါခင်အားလုံးတောင်းပန်ပါတယ်လို့မင်္ဂလာပါခင်ဗျအရင်ဆုံးအကျေးဇူးတင်တာကတော့ဒီပြန်ပွဲဖြစ်ပြအောင်အရင်ဆုံးကျွန်တော်ဒီစုအဖွဲ့ကိုကျေးဇူးအများကြီးတင်ပါတယ်လို့ကျွန်တော်ဒါကျွန်တော်ရဲ့အိမ်မက်ပဲလေအိမ်မက်ဆိုတော့ကျွန်တော်တို့အတွက်လမ်းစာတွေအများကြီးပဲရလာတော့အဲ့လိုပေါ့ဒီပြန်ပွဲကိုလာပြီးတော့ကျွန်တော်ရှင်ပြန်ခွင့်ရတယ်ကျွန်တော်ရဲ့ရှေးနာကတ်တော့ပေါ့ကျွန်တော်ဝါဒနာပါရဖော်ထုတ်ခွင့်ရတယ်။နောက်ပြီးတော့ကျွန်တော်တို့ဒီပြိုင်ပွဲတော်ချောင်းမှာအကောင်းဆုံးတင်ပြပေးတဲ့ဆရာတို့ဆရာဆွတ်ဆရာဦးမောင်ကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ဟုတ်ကျွန်တော်တို့ဒီအခုချိန်ထိအခုဒီ level ထိတက်လာအောင်ကျွန်တော်တို့အဆောင်ကိုကူညီပေးထားတာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။ဒါလူကြီးများလည်းကျေးဇူးတင်ပါတယ်။ကျွန်တော်တို့ကျေးဇူးတင်တယ်ကတော့အများကြီးပါ။ကျွန်တော်တို့ကဒီ Sky နဲ့အဖွဲ့သားတွေအကောင်းဆုံးကျေးဇူးများကြီးတင်ပါတယ်လို့ကျေးဇူးတင်ပါတယ်ပြောချင်ပါတယ်။โอเคมิงลาบาကျွန်တော်တို့ဒီအဆင့်ကနေထွက်လိုက်ရတယ်ဆိုပေမဲ့ကျွန်တော်တို့ဒီပညာတွေအများကြီးရလိုက်ပါတယ်ဟိုတိုင်းလူကြီးမင်းများကလည်းအကဲပြတ်အမှတ်ပေးတယ်ဆိုပေမဲ့အမှန်တော့ကျွန်တော်တို့ပညာပေးတာပါဘာလို့ဆိုကျွန်တော်တို့ရဲ့အားနည်းချက်အားသာချက်တွေကိုပြောပြတဲ့အခါမှာကျွန်တော်တို့ကိုယ့်ရဲ့အားနည်းချက်တွေကိုကျွန်တော်တို့ပြင်ရမယ်ဆိုတာကိုသိလိုက်ကြအမြတ်ပါပဲခင်ဗျနောက်တစ်ခါကျွန်တော်တို့ကိုဥပဒေဆရာပေါ့အနိကကြီးချက်ပြီးတင်ကြားပြီးတယ်သာဥမမောင်လည်းနဲ့အဖွဲ့သားအားလုံးကိုလည်းအရန်ကိုကျေးဇူးတင်ပါတယ်ကျွန်တော်ပညာတွေရလို့နောက်တစ်ခါစကိုင်းရဲ့အဖွဲ့သားများကလည်းညီရင်းကိုမောင်ရင်းနှမလို့ကျွန်တော်တို့ဒီမှာနေတဲ့တခြားလုံးကိုနှွေးထွေးစာကျွန်တော်တို့ကိုယူအပ်တာတွေအားလုံးလုပ်ပြီးကြီးစုဆောက်ရှောက်တဲ့အတွက်စကိုင်းရဲ့တဖွဲ့သားလုံးကိုလည်းကျေးဇူးတင်ပါတယ်ခင်ဗျဟုတ်အားလုံးကျေးဇူးတင်ပါတယ်โอเคပါယခု semi final အဆင့်မှာကြန့်ရှိခဲ့တဲ့ဂျိုင်းဘုံဝင်တွေကိုအကဲဖြတ်ဂျိုင်းလူချင်းပင်3ဦးရဲ့အားပေးစကားပြောကြားမယ့်အစီအစဉ်ဖြစ်ပါတယ်ပထမဆုံးဆရာမြင့်ဘုံအောင်ဂျိုင်းဘုံဝင်တွေအတွက်အားပေးစကားလေးမှတ်ကြစကားလေးပြောပြပါဆရာအဲဒီချိန်ရောက်တိုင်းမှာကျွန်တော်တို့စိတ်မကောင်းအများအားဖြစ်ရပါတယ်တပွဲလုံးရှင်ပြိုင်တော့ဆိုရင်ပျော်ရွှင်ခဲ့ရပြီဒီချိန်ဆိုရင်စိတ်မတက်မတားလေးပေါ့နော်အဲ့လိုဖြစ်ရတယ်အဲ့တော့ဟိုတစ်ချက်လောက်ပါပဲတခုပြောချင်တာကတော့ဟိုရလက်ဆိုတဲ့ရလက်တခုကအကြောင်းချက်တခုတည်းကြောင့်တော့မဟုတ်ဘူးလို့ဟိုစိတ်ထဲမှာသိထားစေချင်ပါတယ်ကိုရေးလိုက်တာဒီနေရာမှာငါမှားသွားလို့လို့ငါနဲ့တွဲလိုက်တဲ့သူကလွဲလို့လို့ဟောငါဘယ်လိုလေးဒီအချိန်မှာမပြင်းစင်လိုက်မိလို့လို့အဲ့လိုတစ်ချက်လေးကြောင့်ဖြစ်တာမဟုတ်ပါဘူးအချက်လက်လေးတွေကတစုံတစ်ခုဖြစ်ဖို့ဆိုရင်ပေါင်းစုံပြီးတော့တောင်းတိတိယပေါ့ဟိုဒီထက်မှကံကြမ္မာလဲသူ့လိုပါတတ်ထားပါပဲကိုယ်တွေတွဲဖက်ရတဲ့အခါနောက်တစ်ခါကိုယ်ကိုယ်တိုင်အဲရှင်ပြိုင်မှုရေးလိုက်တဲ့အခါမှာဝရိယဆိုလဲဝရိယပဲဖြစ်စေအဲပို့သွားတာလိုသွားတာဘယ်ရာဖြစ်ဖြစ်အဲပို့သွားလို့ရှိရင်လဲမကောင်းဘူးနော်အခုကျွန်တော်တွေ့ရတာအများအပြားတွေ့ရတာတော့ကောင်းကျင်စောနဲ့ရေးတဲ့လူကလည်းလက်ကုံထုတ်ပြီးတော့ရှိသမျှအစွမ်းကိုပြောရရင်တခြင်း3-4ဘောလောက်မှာပါမယ်ဟိုတပုတ်ထဲမှာစုပြုံရေးလိုက်မိတဲ့ဖြစ်တဲ့ကိစ္စမျိုးကများနေတာပေါ့နော်အဲ့တော့အဲ့ဒါလေးရတာကိုကအဲ့လိုစိတ်ကင်းမထားဘဲနဲ့ပုံမှန်တိုင်းသာပုံမှန်တိုင်းတပုတ်ထဲမှာပါတင်ပါလိုက်တဲ့အလောက်ကလေးတွေပဲရေးလိုက်လို့ရှိလို့ရှင်
ဟိုကောင်းသွားနိုင်တာလေးပေါ့အဲ့တော့ကောင်းကျင်စောလဲအများတဲ့ခါကြလို့ရှိရင်အဲဒီလိုမျိုးဟိုကိုမထင်မှတ်တဲ့ရလတ်လေးတွေဖြစ်တတ်တာပေါ့နော်အဲ့တော့ပြောရရင်တော့ကို့မှာအဲ့ရည်သွေးမရှိလို့မဟုတ်ဘူးအရည်သွေးရှိတဲ့ဟာကိုနေရာတကျအချိန်အခါတင့်တော်အောင်ပမာဏလေးတွေပေါ့အဲ့အဲ့ဒါလေးတွေကစကားပြောသွားတာအဓိကတွေ့ရပါတယ်ဒါကြောင့်မလို့အရည်သွေးတွေကရှိပြီးသားသူတွေပဲဒီစုံတစ်ခုကိုလှုပ်ဆောင်တော့မယ်ရှင်ပြိုင်တော့မယ်ဘယ်အချိန်မှပဲဖြစ်စေပေါ့နော်ကိုယ့်ရဲ့အနာဂတ်မှာလှုပ်ဆောင်မှုတိုင်းမှာအဲ့စိတ်လေးကိုမျက်မှတ်တရထားပြီးတော့ဟိုပြင်ဆင်ဆောင်ရွက်သွားကြပါလို့အကြံပေးချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဆရာမြတ်ဘုရားကျေးဇူးတင်ပေးတင်ရှိပါတယ်ဆက်မှတ်ပြီးတော့ကိုဝေကြီးဒီ final level မှာကြံခဲ့တဲ့ပြိုင်ပွဲဝင်တွေအတွက်အမှတ်တရအားပေးစကားလေးပြောပြပါအောင်ခင်ဗျာအဲဒီလိုမျိုးပြိုင်ပွဲမှာဒီလိုဒီလိုဟိုနှုတ်ဆက်တာပထမဆုံးဆိုတော့ feeling ကအဲဆိုးတော့ဆိုးရပါတော့ဒါအတူတူပဲဒါအောက်ကကျွန်တော်ညီကောင်မှမိုင်းနေအတူတူပဲဒီချိန်ကလည်းဟိုတိုင်းဆိုတာတက်ကိုတရားစဲလို့ခံစားရတာပေါ့နော်တရားစဲပဲကျွန်တော်ကိုယ်တိုင်အဲ့လိုခံစားရပါတယ်အဲဇာကပြောရမှာတော့မသိဘူးအဲ့တော့ဟိုအတိအကတော့လေဒီနေ့ဟိုဒါကျွန်တော်၃ယောက်ကိုချစ်တယ်ဆိုလို့ရှိရင်ပြောချင်တာတော့ဟိုဒီနေ့ဒါဒီမှာဟိုကြံခဲ့တဲ့ဆိုတဲ့ဥစ္စာကို opposite အနေနဲ့ပါနော်ကျွန်တော်တိုင်၃ယောက်ကိုချစ်တော်အားဖြင့်တရားအနောက်ကဆရာတွေကိုချစ်တော်အားဖြင့်ဟိုဒီတက်နှစ်ဆအမှုပညာကိုတက်ပြီးတော့စူးစမ်းပေးဖို့တိုက်တွန်းချင်ပါတယ်နော်အဲ့လေတော့လုပ်ပေးပါလို့နော်နိုင်တက်ပြီးတော့စူးစမ်းပေးပါပြောဒီစက်တီတက်လာတယ်ဆိုတော့ကိုယ့်ကိုယ်လည်းသိမှာပါတောင်းတောင်းဟို level နဲ့ဒါမတူတော့တယ်เนาะအဲ့တော့တက်ပြီးတော့ကြိုးစားဖို့အတွက်လည်းခွန်အားဖြစ်မယ်လို့လည်းထင်ပါတယ်เนาะအဲ့တော့အဲ့လေတော့အဓိကပြောချင်ပါတယ်ပြီးတော့အရှိမလည်းတာရခတွေအများကြီးရှိပါတယ်ကျွန်တော်ပြိုင်ပွဲမှာဂျန်ခဲ့ပြီးတော့ပြိုင်ပွဲမှာအဲ့လိုပဲဂျန်ခဲ့ပြီးတော့မှတကယ်အခုတည်းရှိကိုနိုင်ငံကျော်အဆိုတော်ဖြစ်နေတဲ့လူတွေအခုလက်ရှိလည်းအများကြီးရှိပါတယ်เนาะအဲ့လိုဆိုတော့အဲ့လေတို့ကယူဆချင်ပါတယ်အဓိကတော့အမှုပညာအလုပ်ကိုဆက်ပြီးတော့ဟိုချစ်ချစ်ခင်ခင်နဲ့ဒီတက်အများကြီးကြိုးစားပြီးတော့ဆက်လုပ်ပေးပါတချင်ကအမှုပညာလောကမှာပြင်ပြီးတော့ဆုံချင်ပါလေလို့ပြောချင်ပါတယ် fighting ပါအလုံးโอเคကိုဝေးကျေးဇူးတင်ပါတယ်မချောစုရဲ့အမတ်တရားအပိစကားလေးလည်းကြားချင်ပါတယ်ခင်ဗျာအလုံးပဲမင်္ဂလာပါအဲဒီနေ့ဒီအချိန်မှာကြံခဲ့ရတယ်ဆိုပေမဲ့လည်းဒီမှာကြံခဲ့ရတဲ့ဆိုတဲ့ညီကောင်မတွေနဲ့ထတ်တူခံစားရပါတယ်စိတ်ထမှာစိတ်မကောင်းဖြစ်ရတယ်သို့တော်လည်းပဲကိုယ်အမှုပညာကိုချစ်တဲ့အတွက်ရှစ်ဆက်ပြီးတော့ဒီမလျှော်ရဆွဲရစိတ်တက်လည်းမကြပဲနဲ့ဆက်ပြီးတော့သွားစေချင်ပါတယ်အဲဘယ်လိုပြောမလဲဒီအထိရောက်လာပြီဆိုကြတဲ့ရကွာတော်ရုံကြီးချင်းတော့မဟုတ်ဘူးပေါ့နော်တချင်းပြိုင်ပွဲဖြစ်တဲ့အတွက်နည်းနည်းအလိုအလျှော်တင်းကလေးနဲ့ကိုကကြံခဲ့တဲ့သဘောမျိုးလေးဖြစ်သွားတာပေါ့အဲ့ခါကျတော့ဟိုအဲ့အရာလေးကိုလေအခုပြောနေတဲ့ဟာတွေဒီကိုပြစ်ကြုံလာခဲ့ရတဲ့ဟာတွေဒီမှာဆရာကြီးတင်သွားတာတွေဒါတွေအားလုံးကိုအကောင်းဆုံးဆုလက်အနေနဲ့ယူပြီးတော့ဟိုဒီအနုပညာလမ်းကိုဆက်ပြီးတော့ရှောက်သွားကြပါလို့ပြောချင်ပါတယ်အဲနိုင်ရှုံးဆိုတာတော့ရှိချင်ပါပဲဒါပြိုင်ပွဲဆိုတာကိုတည်တည်နဲ့ကိုကဝေပြိုင်လာခဲ့ကြတာကိုဆိုတော့ဘလို့ပဲအရှိမဟိုကိုအစိုးရတွေပါသွားမြန်ကိုကြံခဲ့ရတယ်ဆိုပေမဲ့လည်းကိုကဒီယာကြီးကကောင်းသောအတွေ့အကြုံအနေနဲ့ယူပြီးတော့ဆက်သွားမှချင်းတကယ်ကိုဟိုပြောစရာကောင်းတဲ့ဟိုအနုပညာလမ်းကိုကိုကသွားနိုင်မှာပေါ့လို့ဆိုလို့ရှိရင်ဆရာကြီးတကယ် vocal coach တွေသင်ပေးတဲ့ဆရာကြီးဆိုလဲဟိုဒီလိုသာမလားပြိုင်မှုဆိုလို့ရှိရင်ဟိုကိုကြုံဦးလိုက်မှာမဟုတ်ဘူးလေအဲ့တော့ဒီပြိုင်ပွဲကိုလည်းလာပြီးတော့ဟိုရှင်းစပါမယ်လူတွေရောကြံခဲ့တဲ့လူတွေရောလာပြီးတော့ရှင်းပြိုင်ပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်လို့ကျေးဇူးတရားနေပြောကြချင်ပါတယ်အဲဆက်ပြီးတော့လည်း music ကိုချစ်ခင်တော့အပြင်အကောင်းဆုံးစူးစမ်းပြီးဆက်သွားပါလို့ပြောချင်ပါတယ်အနုပညာလမ်းစာမှာထပ်ပြီးတော့တွေ့ကြမယ်နော်ဟုတ်ကဲ့ပါအကျဆုကျေးဇူးတင်ပါတယ်ယခု semi final မှာကြံခဲ့တဲ့ပြိုင်ပွဲဝင်တွေကို grand final တက်လန်းသွားတဲ့ပြိုင်ပွဲဝင်တွေကဒီကောင်မောင်မားတွေဖြစ်တဲ့အတွက်နှုတ်ဆက်အားပေးမှာဖြစ်ပါတယ်
So pretty damn yakmya. Jaku so yin no. Grand final ko tat yauk twa de. Top finalist pyai pwae win ni paw twat la bi phit par de khmyar. Di pyai pwae win ni a long twat le khong yu ba de. Congratulations ba. So gita khyi lan ko di a set ma de nau set twat khwa kha ya de. Pyai pwae win ni a twat le sait ma kaung ma bu. Pyai pwae ga ni ya kha de. A twae chong kaung de du she sat bi.ギターအမှုပညာခီးလန်းကိုဆက်လက်ရှောက်လန်းနိုင်ပါစေလို့ဆုတောင်းပေးလိုက်ပါရခင်ဗျာ Grand Final ကိုတက်ရောက်သွားတဲ့ Top Finalist တွေကကိုပိုင်တန်ဆင်ဒေသချင်းအစ်စ်တွေနဲ့ထပ်မံရှင်ပြန်ရမှာပဲဖြစ်ပါရခင်ဗျာဒီနေရာနေပြီးတော့ကျေးဇူးတင်ထိုက်သူများကိုလည်းကျေးဇူးတင်စကားဆိုလိုပါတယ်အခုကျင်းပဖြစ်လို့နေတယ်ဆိုကိုပိုင်တန်ဆင်ဂျေးရီတေးဆိုဒေသချင်းပြိုင်ပွဲကြီးရဲ့ Project Directorကျွန်တော်အားလုံးချစ်ခင်ရတယ်တော်နမ်းမောက်လောက်ဆိုင်အမမမီလိုက်လဲစွာကျေးဇူးတူပဲတင်ရှိပါရယ်ခင်ဗျာတိုင်မွေများအတွက်အကဲဖြတ်ဒိုင်လူကြီးများဖြစ်ဆောင်ရွက်ပေးခဲ့ပါရယ်တေးရင်ဆရာမြင့်မိုးအောင်ဒေးတန်ရှင်ချော်စုခင်တေးရင်တေးစုဝေကြီးတို့အားလိုက်လဲစွာဖြင့်ကျေးဇူးတူပဲတင်ရှိပါရယ်ထပ်မပြီးတော့ Music Director ဖြစ်အကောင်းဆုံးပံ့ပိုးပေးခဲ့တဲ့ဆရာလီယိုနက်မမောင်လွင် Vocal Coach ဖြစ်ပံ့ပိုးပေးခဲ့တဲ့ဆရာစောပြန်ရဝင်မှာတော့အကောင်းဆုံးတိခတ်ပေးခဲ့ပါတယ် Hybrid Music Band မှာအဖွဲ့သားများနဲ့ကိုမင်းမင်းထွန်း Live and Dance အဖွဲ့သားများကိုလိုက်လဲစွာကျေးဇူးတူပဲတင်ရှိပါရယ်ခင်ဗျာဒါပြင်ဆိုကိုပိုင်တန်ဆင်တရီတိဆိုတီတရှင်ပြိုင်ပွဲကြီးကိုကိုစပွန်ဆာဖြစ်ပါဝင်ကူညီအားဖြည့်ပေးခဲ့တဲ့ရန်ကုန်ကိုစပွန်ဆာဖြစ်ပါဝင်ကူညီအားဖြည့်ပေးပါရယ်စိန်ပင်လေအာမခံစိန်ရွှေရတနာဆိုင်ပြိုင်ပွဲဝင်များအတွက်မိကနဲ့စပင်ပြင်ဆင်ချဲ့တပေးပါရယ်တော်ဝင်သူမေဦးမောင်နဲ့အဖွဲ့သားများ Stylish and Dress MMW Fashion is our passion ma အချင်းကရ Beauty Sponsor Fancy House ရွှေထွက်တင်ဝင်းကြီးကိုကိုရိုင်းကိုချလာရောက်အားပေးဝန်းရံကြတဲ့ပရိသတ်များ Skynet TV Channel များမှကြည့်ရှုအားပေးနေကြတဲ့ပရိသတ်များနဲ့ Online ကနေကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးတဦးစီတယောက်စီတိုင်းကိုလိုက်လဲစွာကျေးဇူးတူပဲတင်ရှိပါရယ်ခင်ဗျာ So ကိုပိုင်တန်ဆင်တရီတေးဆိုတေးသချင်းပြိုင်ပွဲကြီးရဲ့ Grand Final ကို October 9ရက်နေ့မှာ Direct Live ကြည့်ရှုရမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးဖို့ကိုလည်းဒီနေရာနေတိုက်တွန်းလိုက်ပါရယ်ခင်ဗျာ Thank you ဝါသနာအတွက် So